好，签名。啥没没有呢？这江山啊，怕是都如阿龙，唱完了六级的高歌，谁问啥说？哪唱来的？唱完了个啥来呗？老老实实的呀，江伯哥，这帮失败的养女路，江明金呢唱完一个就唱你家嘞。都如哈阿夏代嘛，哎阿唱的你嘞，这帮哥得给有啥嘞？这帮也是那讲，都第二个把手机当撇到奶奶路就啥家嘞？他讲，江伯嘛，百岁代表下回你来呗。江伯嘛是嘞，杀到三女，也三女，平安女嘛，他们家路路走过。得几枚子下回你嘞？这帮 spy 呢也得听过，被没收人，送回被没录到，真伢他嘞！他们家路不要个讲，这帮 spy 路听比，谁没看伢嘞都对，没内部。他讲，见到瑞哈，他们家路路走过，都是收你家嘞。但是啊，这边个男嘞汉呢，没毛种嘞，就都过把被路收你家嘞。见到瑞哈，全部嘛你得人，表示下讲呢，别。中阿奶牌牛爷，阿六千毕业，古牌阿六六比，我下奶奶，下路亚的我哥，伢们嘛，阿些山让我咋用？白眼女嘛，东飘米，表白男家嘞，别的像苏亚个咯，见到女个中个，穿没便宜皮哦，都是还流嘴，不老会流露，你老美女阿娘嘞，他讲中宝嘛，路得木得木便宜，来得么破烂阿娘嘞，把皮皮皮，你得赢。中宝妈，你不要话嘞！大伯妹，中妈别在那头骗人，阿金大女也乐乐看过，小丁看下得的。伢们骗脱路，开开大伯，这帮 spy 路，没等下来路的过，小朋友没啥人都得过，潘西米亚来写的。他讲阿金大女哈，中妈别在那骗人路的度过，没那得不？都如阿你看他讲没？中龙终于骗过，他听别家人伢嘞。他讲，他们家人一天到晚过，人家记得的比较没。别的看嘛，谁个来得来过，千万没人。别的看嘛，唱完了就这个。他们家人把他们心里呢，利用我文字笔，中龙中一得到的过，太开呀没。别人利用你个利率过，阿办得呀没。刚从楼顶下个，中龙中一不会办事呢，摩托过阿办得呀没。今年摩托那事故了，本来没脱了命啊。拍戏也没，大少爷喏，脑浆先被一一些些脱皮来没。中龙中一回个得大瑞哈，都得大瑞皮带着，阿龙得地皮阿没。过前关个，那刚也是刚我拿汤的阿妈。中龙中一得大瑞个，就都先皮来嘛吧。一记了个，利用机被你妈温师傅刚送来。阿里个嘛，唱完了个，你忙中呢。利用个少年，奥数当主席嘞。奥数 A、奥数 B、奥数 C 数 B 是假的，奥数 B 呢是假的，而且真实的独立面的，奥数 A 个独立假的，奶奶有地有爷奶奶，把片路来说了，奥数 A 嘛，而且怎么配他妈面的，都配合就地家的娘嘛，而且到来配爷奶奶表娃的阿面的，家里面阿老农婆婆留奶住吧，把别别别。奥数 A 嘞，利用个温师傅教授们，古清文家讲得十三年呢。大少爷，奥数 A 嘞嘛，就到温师家们，拉美十年嘛，奥数 A 嘞家们听呢。阿里卡嘛，唱完了个考验呢，好的，都落来呗。阿爷之中的哥哥表扬我们，中阿特别的卡，中路中一得大瑞的哥，没得办呢，人家对过嘞。就我们就啥玩呢？这边木里就留言，中阿别的都过，第几麦子来人下回来写嘞？看明路留阿妈个，中龙中一毛到过阿办事比，中阿你特别阿妹，中内回来你阿个要嘛，毛到过孙老比特别阿妹，本来边嘛，他办难看个，阿办对毛里写嘞，这对毛个留里个，中家的看来个，给店里写嘞，没水路个，都罗在的不来瑞。来上有道了，老人，阿里卡嘛，古清文啊，考你呢。比的卡嘛，阿龙不过来人。假所以，就到中阿特别面那个，老板生的那个，大门来没？看下路，把表情的嘞。阿里卡嘛，你们时间还要比，
မဟင်းသာကိုခေါ်ရအောင်မယ်နော်အမရဲ့ဆိုင်ပန်ဝန်ကျင်မှာလုံခြုံရေးအဆောင်အချက်တွေအများကြီးချထားတယ်အဲဒီခါမှာကိုချိန်ဝင်ကလက်မျက်စိရဲ့ပခုံးကိုဖတ်တယ်ဒီအတွက်မင်းမပူပါနဲ့မဟင်းသာကိုကျွန်းကနေမရရအောင်ခေါ်သွားမှာပါတခုတတိထားမှာကကျွန်းကမပြေးမီမဟင်းသာကိုထောင်မှုစမရဲ့လက်ထက်ကမရရအောင်ကယ်တင်ဖို့ပဲဒီအတွက်မဟင်းသာနီးမှာလက်မျက်စိကပြန်ပြီးနေပေးရမယ်အဲဒီခါမှာလက်မျက်စိကခေါင်းငိုင်နေဟုတ်ကဲ့မနေ့ပြန်ကစားပြီးအမအနာမှာသွားနေဖို့ကြိုးစားပါမယ်ကြံလူများအလုံးကလက်မျက်စိရဲ့အစွမ်းကိုသိရှိနေပြီဖြစ်တဲ့အတွက်စောရကမတက်တော့ပါထောင်ဝါရာကလူစွန်စားများဘက်ကိုလဲပြီခမားတို့အားလုံးတတိထားရမှာကလှေယုံရဲ့အဝါမှာတကားဆောင်လုံနေတဲ့လူတန်းကြီးတယောက်ပဲသူဟာထောင်မှုစမရဲ့ညာလယုံပရှူးလူမျိုးလက်ဝိတ်သမားကြီးပဲအဲ့ဒီခါမှာကိုချင်ခွင်ကလက်ကပြတယ်ဒီကောင်ကြီးကိုကြုတ်တွေ့ပြီးပါပြီတခါကစားတော့ဆိုင်ဆိုင်မှာတွေ့လို့ရှင်ပြိုင်တိုက်ခိုက်ဘူးလေနတ်မျက်စီကနောက်တနေ့မှာရွှေမိုးညိုထံမှာတောင်းငယ်လေးတစ်လုံးကိုတောင်းယူပြီးဈေးတဲ့တယောက်အဖြစ်ဟန်ဆောင်တယ်နတ်မျက်စီရဲ့ရုပ်ဖြတ်ကောင်းဝင်ဝင်ကြည့်ပြီး၎င်းတို့အားလုံးဝိုင်းဝန်းချီကျူးကြတယ်နတ်မျက်စီကအမှန်တကယ်ပင်ဈေးတဲ့လေးတယောက်နဲ့ဒူသွားတယ်နတ်မျက်စီကမဟင်းသာရဲ့သမင်းဆိုင်ရှိရာကိုရောက်လာပြီးဆိုင်ရှိမှာဖျက်ချောက်ကမုတ်ဖတ်ထုတ်လို့អော်တယ်မဟင်းသာကမုတ်ဖတ်ထုတ်ကိုအလွန်ကြိုက်တဲ့သူဖြစ်တဲ့အတွက်လာအောင်ဆိုင်ထဲကိုခေါ်တယ်။နတ်မျက်စိကမြတ်အုပ်ထုတ်ကိုခန့်ခန့်ငိုက်ဆောင်ထားတဲ့အတွက်ဆိုင်ထဲကိုဝင်သွားပြီးလူရှင်းမှန်းသိတဲ့အခါမုတ်ဖတ်ထုတ်တော့မပါဘူး။တောင်းထဲမှာဂဲလုံးတွေပဲပါတယ်။အဲဒီခါမှာမဟင်းသာကနတ်မျက်စိကိုမှတ်မိသွားပြီးဝမ်းသာအာရနဲ့နှုတ်ဆက်တယ်။ပျောက်ဆုံးနေတဲ့ကိုချင်ခင်တို့လူစုရဲ့အခြေအနေကိုလည်းမေးမြန်းတယ်။နတ်မျက်စိကအလုံးစုံအောင်ရှင်းပြပေးတဲ့အခါမှာစနေနေ့ညမှာကျောမထွက်ပြေးရန်ကြံစီသားချောင်းကိုပြောပြတယ်။မဟင်းသာကကျောမထွက်ပြေးမဲ့နေရက်ကိုတိတိကျကျသိရတဲ့အခါအရေးတော်ပုံတော့စတင်ပြီပေါ့။သမင်းဆိုင်ဖွင့်ပြီးပြင်းနေရတဲ့အတော်ပဲဟဲ့။ဒါပေမဲ့တခုပဲဆိုရင်နဲ့တနာယိုကြီးစမဲ့ငါးဆိုင်ကိုမကြမီလာလိမ့်မယ်။ဒီတစ်ချိန်တော့သူ့လက်ကရုံးကန်ရမှအတော်ခက်တယ်။အဲဒီခါမှာလက်မျက်စိကလက်ကပြတယ်။ဒီအတွက်မပူပါနဲ့အမရဲ့။အမောင်ကိုဆောင်ရှောက်ဖို့ကိုချိန်ခွင်ကကျွန်တော်ကိုလော်လိုက်တာပါတနာယူကြီးလက်ထဲကိုမရောက်အောင်ကျွန်တော်အစွမ်းကုန်ကာဝယ်ပေးမယ်အဲ့ဒီခါမှာမဟင်းသာကစိတ်အားတက်ကြွသွားတယ်အဲ့ဒီနေ့ညနေဆောင်တဲ့အခါလက်မျက်စိကဈေးတဲ့တို့အတွင်းနဲ့ဆိုင်မှာထွက်လာတယ်လက်မျက်စိထွက်သွားပြီးနောက်ခဏကြာမှထောင်မှုစမိရဲ့တလုံးရောက်လာတဲ့အတွက်မျက်လုံးလူသွားတယ်ထောင်မှုစမိကယနေ့ညမှာမဟင်းသာကိုမရရအောင်ဒိမ့်ပိုက်ရန်ကျန်စီထားပေါ်ရတယ်။ထောင်မှုစမိကမဟင်းသာရဲ့ဆိုင်ကိုပိတ်ခိုင်းလိုက်ပြီးဖျောင်းနိုင်များထုံညိပ်ပြီးညစာစားတယ်။မဟင်းသာကထောင်မှုစမိရဲ့ရမခိုးဝင်နေတဲ့မျက်လုံးမျိုးကိုရင်မဆိုင်ဝင်တာနဲ့ခေါင်းငုံထားပြီးဆိုင်မှာပျောက်ကွယ်သွားတဲ့နတ်မျက်စိကိုချိတ်ပြီးဒေါသထွက်တယ်။တနာယူစမိကခေါင်းဝင်အောက်မှာမဟင်းသာရဲ့အလားပါမျိုးကိုမျက်လုံးချွတ်မတက်ကြည့်ရှုရင်းညစာစားခြင်းကိုအပြေးတက်လိုက်တယ်။သူကမဟင်းသာကိုရောက်ယူရန်စံသာပြင်းပြနေပြီဖြစ်တဲ့အတွက်ပွင်ပွင်ပင်ပြောဆိုလိုက်တယ်။ဒီမှာမဟင်းသာဒီညကျုပ်ဆိုင်မှာပဲအိတ်တော်မယ်။မဟင်းသာတည်ထားရမှာကမဟင်းသာရဲ့ဘဝနောင်ရည်ဟာကျုပ်လက်ထဲမှာရှိတယ်။ကျုပ်ကမဟင်းသာကိုမထောက်ထားဘူးဆိုရင်မဟင်းသာဟာချိန်ဝင်လို့လူစုနဲ့အတူထောင်ထဲဆိုင်ရမှာပဲ။ဒါကြောင့်ကျုပ်ရဲ့အလိုဆန္ဒကိုအေးအေးသက်သာလက်ခံစားမှာဒီအတွက်မဟင်းသာမှာဆုံဆုံမှုမဖြစ်စေရဘူးပြီးတဲ့ခါမှာထိုင်ရမထပြီးမဟင်းသာရဲ့အလေးကိုဒုက္ကလာတယ်မဟင်းသာကရင်ခုန်သုံးများမြန်ဆန်လာပြီးဒီတစ်ချိန်မှာတော့သူမရဲ့အဖြူစင်ဘဝဆုံးရှုံးပြီလို့တွေးကနတ်မျက်စိကိုဒန်တာမိတယ်ထောင်မှုစမိကမဟင်းသာတွေ့ဝေနေမှန်းတည်တဲ့အတွက်သူမရဲ့ပခုံးကိုလက်တင်တယ်မင်းဘာမှမစိုးရိမ်နဲ့ဒါဟာတဘဝတရားတွေကကိစ္စတခုပဲသူရဲ့နမောင်နဲ့စပင်မျိုးကိုလက်ဖြင့်ဆုပ်ကင်ပြီးနန်းရှုပ်တယ်။ပြီးတဲ့အခါမှာမင်းသားကိုရင်ထဲကိုဆွဲသွင်းကနန်းရှုပ်ရန်ပြင်တယ်။အဲဒီအခါမှာမြို့ထဲမှာတန်ချောင်းခောက်တန်များနေရာအနက်မှာကြားရတဲ့အတွက်ထောင်မှုစမိကတုန်ကနေဖြစ်သွားတယ်။ဟာဘာဖြစ်တာလဲ။တကားကိုဖွင့်ပြီးခြံထဲကိုဆင်ကြည့်တယ်။ဆိုင်ပြင်ပလမ်းတစ်လျှောက်တွင်တန်ချောင်းခောက်တန်များနေရာအနက်ထွက်ပေါ်နေပြီးလူအများလည်းရုတ်ရုတ်တဲတဲပြေးလာနေတယ်။အဲဒီခါမှာထောင်မှုစမိရဲ့တပည့်တော်အပြေးလာရောက်ရှိလာတယ်။ဆရာရဲ့အိမ်ကြီး
မီးလောင်နေတယ်။ထောင်မှုစမစ်ကမျက်လုံးပြူသွားတယ်။ဟာမီးလောင်ရင်ငါဆူတာတဲ့အတွင်းပစ္စည်းတွေကုန်တော့မှာပဲ။ထမင်းဆိုင်မှာဂမန်ကန်းထားပြေးတယ်။အဲဒီကမှမဟင်းသာကသူ့မရဲ့နိမ့်တုံမြင့်တုံဖြစ်နေတဲ့ရင်အဆုံကိုလက်နဲ့ဖိတယ်။ကန့်ကောင်းလို့ငါရဲ့အပြိုစင်ပေါ်ဟာလေးမဆုံးရှုံးရတယ်။တစ်မျိုးလုံးတန်ချောင်းခေါက်တံများဆူညံနေပြီးခဏကြာမှသူ့မရဲ့ခြံဝင်းထဲကိုလက်မဆီရောက်လာတယ်။မဟင်းသာကဟက်ကောင်လေးလင်းပြန်လာသေးရဲ့နော်။ငါ့ကိုတနာယူကြီးလက်ထဲမှာထားခဲ့ပြီးနင်ပယ်သွားနေရလဲ။တစ်မျိုးလုံးဆူညံပွက်နေတာတောင်အနာမှမရှိဘူး။အဲဒီခါမှာလက်မဆီကရှည်တယ်။ဟဲ့ဟဲ့အဲ့ဒီလိုတစ်မျိုးလုံးဆူညံပွက်နေတာဘာတို့ကြောင့်ထင်တယ်လဲ။ကျွန်တော်ကြောင့်ဗျအမဆိုင်ကိုထောင်မှုစမစ်ရောက်လာတာကျွန်တော်သိတယ်။မကြမီအမကိုမတရားကြံတော့မယ်ဆိုတာသိလို့ထောင်မှုစမစ်ရဲ့ခြံထဲကအဲ့တလုံးကိုမေးသွားရှို့တာဗျအဲ့ဒီခါမှာမဟင်းသာကတပြင်းချတယ်နင်းရဲ့အစီမံကောင်းပေမဲ့မြို့ထဲကိုမိကူသွားရင်အလုံးဒုက္ခရောက်မယ်အဲ့ဒီခါမှာနမျက်စိကရည်တယ်မကူးနိုင်ပါဘူးအမရဲ့ခြံထဲမှာတလုံးနဲ့သေးသန့်ရှိနေတဲ့အိမ်ကိုမေးရှို့တာပါလောလောဆယ်ကျွန်တော်တို့အရေးကြီးဆုံးလုံရမှာကအခုလိုတစ်မျိုးလုံးစုညံပွက်နေချိန်မှာကိုချင်ခွင်တို့စီကိုပြေးတာအကောင်းဆုံးပဲမင်းသားကမျက်မှောင်ကြုံနေအခုချက်ချင်းပြေးကြမယ်ဟုတ်လားပစ္စည်းလေးပါလေမသိရတော့ဘူးလားနတ်မြစေကခေါင်းခါတယ်ပစ္စည်းသိမ်းဖို့အချိန်မရဘူးကျွန်တော်တို့ပြေးမှဖြစ်မယ်ထောင်မှုစမစ်အိမ်မီးလောင်နေတော့တစ်မျိုးလုံးအလုံးချုံနေပြီကျွန်တော်တို့ဆိုင်ကိုအမြဲတမ်းစောင့်ကြည့်နေတဲ့သူ့တပည့်တွေတောင်မရှိတော့ဘူးမင်းသားလည်းအဝဲတကယ်ကိုတခုနဲ့သမင်းဆိုင်မှာထွက်လာတယ်ထောင်မှုစမစ်ရဲ့အိမ်မီးလောင်မှုကြောင့်တစ်မျိုးလုံးလုံးလုံးရရဖြစ်နေတဲ့အတွက်မဟင်းသာကကိုချင်ခွင်တို့လူစုထံအလွယ်တကူရောက်သွားတယ်။ကိုချင်ခွင်ကမဟင်းသာကိုစီချိုတယ်။မဟင်းသာဘေးမတိရမခါပဲရှိနေတာကိုချုပ်ဝမ်းသာပါတယ်။လူစီလာထောင်ထဲရောက်နေတဲ့ကိုတိုင်းကျော်နဲ့လည်းချုပ်အဆက်တွေ့ရပြီ။လာမယ့်စနေနေ့ညရောက်ရင်ပြေးကြတော့မယ်။အဲ့ဒီခါမှာမဟင်းသာကမျက်လုံးများအယောင်တောင်ပြောင်လာတယ်။ကျမလည်းသမင်းဆိုင်ဖွင့်ပြီးပြင်းရည်ညင်ငွေနေရတဲ့အတော်ပဲ။ပြပြလောလောလောက်ရအောင်ပါပေါ့။ကိုချင်ခွင်တို့လူစုကမဟင်းသာနဲ့ကွဲကွာနေပြီးမှကြာပြီဖြစ်တဲ့အတွက်အပတရားစကားပြောကြတယ်။၎င်းတို့ရဲ့စကားဝိုင်းကိုနားထောင်နေတဲ့ရွှေမိုးညိုကစိတ်အားတက်ကြွစွာနဲ့ရှင်တို့အုပ်စုကိုကြည့်ရတာစိတ်အားတက်ကြွเสียကောင်းလိုက်တာအားလုံးညီညီညွတ်ညွတ်နဲ့စွန့်စားကန်းဖွင့်ဖို့ဝါသနာပါကြတယ်။ရှင်တို့ကိုအားကြလိုက်တာအဲ့ဒီခါမှာကိုချင်ခွင်ကရွှေမိုးညိုကိုကြည့်တယ်။ရွှေမိုးညိုတကြောမှာမနေတင်းတော့ဘူးလို့ကြောက်တင်နေမြမပြေကိုပဲပြန်ပြီးတခုခုလောက်ကင်စားတော့ပါအရမန်ကြောမှာချောမောလာပါတဲ့မိန်းကလေးတယောက်အနေနဲ့ကြံတန်းလွန်လာပါတယ်ရွှေမုံညိုကတွေ့ဝေသွားဟန်နဲ့ခဏကြာအောင်စဉ်းစားတယ်ဟိုးရင်တော့ကတော့အဖေခေါင်းချခဲ့တဲ့နေရာကတဖွားမှမခေါ်ဆိုပြီးတနာယုစမေရဲ့အနေရှိတဲ့အထက်ကပေတီပြီးနေထိုင်ခဲ့တယ်တသက်မှာတခါမှအိမ်မက်တော့မပတ်ဘူးတဲ့ခေါင်းရောင်းတဲ့လောက်ကိုလောက်ကင်ခဲ့တယ်အခုတော့ရှင်တို့လူစုကကိုတိုင်းကျော်ကိုစွန့်စွန့်ဆာဆာလာခဲ့တာမြင်တော့ကျိုးမမနေရတဲ့ဘဝဆိုးဝါးပုံကိုတတိပြုမိလာခဲ့တယ်။ဒါကြောင့်မြမပြေကိုပြန်ရင်ကောင်းမလားလို့စဉ်းစားနေမိတယ်။ကိုချင်ခွင်ကသူ့မကိုဂယုနာတဟန်နဲ့ကြည့်တယ်။စဉ်းစားမနေနဲ့ရွှေမိုးညိုမြမပြေကိုပြန်လာလိုက်ပါ။အဒမန်ကျောဟာရွှေမိုးညိုအတွက်လုံခြုံစိတ်ချမှုမရှိဘူး။အဲဒီခါမှာရွှေမိုးညိုကနှကန်းကလေးကြိုက်ပြီးစဉ်းစားတယ်။ကျမကျုံးကပြန်ဖို့ဆုံးဖြတ်လိုက်ပြီ။ရှင်တို့လူစုကျုံးကလုံးမြောက်သွားရင်ကျမလည်းမြမပြေပြန်တော့မယ်။သူတို့အားလုံးဝမ်းမြောက်ဝမ်းသာစွာနဲ့ရွှေမုံညိုရဲ့ဆုံးဖြတ်ချက်ကိုဝိုင်းဝန်းထောက်ခံနေ။ရွှေမုံညိုကမဟင်းသာရဲ့ပခုံးကိုဖတ်တယ်။ဒီနေ့ညစာကိုကျမတို့နှစ်ယောက်ပေါင်းပြီးအကောင်းဆုံးဖြစ်အောင်ချက်ကြမယ်။ကျုံးကထပ်ပြေးတဲ့ကိစ္စအောင်မြင်ဖို့ဆုတောင်းရင်းနဲ့ပေါ့။မင်းကလေးနှစ်ယောက်ကပျော်ရွှင်စွာနဲ့မိဘကန်ရှိအောင်ထွက်သွားကြတယ်။အဲ့ဒီနေ့ညစာကို၎င်းတို့အားလုံးပျော်ပျော်ပါပါစားတော့တယ်။မင်းသားနဲ့ရွှေမုံညိုနှစ်ယောက်စလုံးကအချက်အပြုတ်ကောင်းမွန်သူများဖြစ်တဲ့အတွက်သူတို့အားလုံးထမင်းမိန်ကြတယ်။ကိုချင်ခွင်ကကျောမထွက်ပြေးရန်အစီအစဉ်များအချိန်ချင်းဒိုင်မင်ဆွေးနွေးတယ်။ထောင်ဝါရာလူကြီးနဲ့လည်းပြန်လည်တွေ့ဆုံပြီးဒိုင်မင်ဆွေးနွေးတယ်။အဲ့ဒီခါမှာသူတို့အားလုံးကကိုချင်ခွင်ရဲ့ညံအမျော်မြင့်ကြီးပုံနဲ့အကွက်စိတ်အောင်တွေးတော်တက်ပုံကိုပုံမမြင်အောင်လာတယ်။ကိုချင်ခွင်ရဲ့အစီအစဉ်အတိုင်းကွက်တီလောက်ကိုင်းလိုက်ရင်ရီမင်းချက်အောင်မြင်နိုင်ပြီဖြစ်ကြောင်းယုံကြည်ခိုင်ပါတယ်။ထ
ထောင်ဝါရာလူကြီးကပင်ကိုချိန်ခွင်ရဲ့အကျဉ်းစီများကိုယုံကြည်လက်ခံလာတယ်။အမှန်တိုင်းပြောရရင်အစတုန်းကတော့ခမရတို့ရဲ့စွန်စားကမ်းမှာအောင်မြင်နိုင်မှုလို့ယုံကြည်နေခဲ့တယ်။ဒါပေမဲ့အခုတော့တဖြည်းဖြည်းနဲ့ကြံ့စီထားတဲ့အတိုင်းစနစ်တကျလုပ်ရင်အောင်မြင်နိုင်မယ်လို့ယုံကြည်လာတယ်။ထောင်ဝါရာလူကြီးရဲ့တာဝန်မှာလေယုံနိုင်ရှိတဲ့လုံချုံကြီးတသားများရဲ့အရေးအတွက်နဲ့၎င်းတို့ရဲ့နေရာချထားပုံများကိုထိခြားစွာရှင်းပြရန်နဲ့ကိုတိုင်းကျော်ကိုအချင်းစကမ်းမှလွတ်ပေးရန်ဖြစ်တယ်။ထောင်ဝါရာလူကြီးကလေလုံရဲ့အခန်းများဖွဲ့စည်းပုံကိုမြေပုံမှဆွဲပြီးအချင်းချင်းအဖန်ဖန်ရှင်းပြတယ်။ကိုချိန်ခွင်ကမြေပုံများကိုချိန်ဖန်များစွာချီရှုပေးတဲ့အတွက်အလိုရနေပြီဖြစ်တယ်။တောက်ကြနေတို့ရောက်တဲ့အခါထောင်ဝါရာလူကြီးကသူ့တို့အားလုံးကိုနှုတ်ဆက်တယ်။ဒီနေ့ကစပြီးကြုံမလာတော့ဘူး။အိမ်ထဲကအိမ်ပြင်ကိုထွက်ဖို့မကြိုးစားပါနဲ့။ထောင်မုစမင်းနဲ့လုံချုံကြီးတတတွေဟာမဟင်းသာပြောက်သွားကြတဲ့ကခမရတို့ကိုပို့ပြီးတဲကြီးမဲကြီးရှာဖွေနေတယ်။ထောင်မုစမင်းဟာအချင်းသားတွေထွက်ပြေးမှဆိုရင်လို့လေယုံထဲကနားနေဆောင်မှရောက်နေတယ်။ဒီကောင်ကြီးဟာချောက်ဆရာကောင်နဲ့သူဟာခမရတို့ကိုကောင်းကောင်းတောက်ခပေးလိမ့်မယ်။လုံချုံကြီးတတတွေဟာလက်နက်အပြည့်စုံရှိတဲ့လူတွေမို့တတိရှိစေခြင်းနဲ့ခမရတို့မှာကလက်နက်ရှိတာမဟုတ်ဘူး။အဲ့ဒီကမှကိုချိန်ခွင်ကလက်ခပြတယ်။ကြည့်ရတော့ခမရမပူပါနဲ့ကျုပ်တို့လက်နဲ့မဆောင်တာကမတော်တဆလက်လွန်ပြီးလုံချုံကြီးတပ်သားတွေကိုတတ်မိမှဆိုလိုပါလုံချုံကြီးတပ်သားတည်ဆုံရင်ကျောင်းကထွက်ပြေးတဲ့ကိစ္စပို့ပြီးကြေပြန်ပြီးမရရအောင်လိုက်ရှာနေမှဆိုလိုပါနောက်ပြီးတော့တနတ်မပါပေမဲ့ကျုပ်တို့အားလုံးမှာမဟင်းသာကလွဲရင်အားလုံးတိုက်ခိုက်ရေးပညာကျွန်းကျွန်းကျွန်းကျင်တမြောက်တယ်ကြည့်ရတော့မပူပါနဲ့ထောင်ဝါရာလူကြီးကနောက်ထပ်အရေးကြီးဆုံးကိုတတိပေးအောင်မယ်။လေယုံထဲမှာချောက်ဆရာအကောင်ဆုံးကလေယုံကိုကာရန်ထားတဲ့တံမဏိတကားကြီးနှစ်ထပ်ပဲ။ဒီတကားကြီးကိုဆက်သီးချိုးနဲ့အချိန်မီပိတ်လိုက်ရင်ခမရတို့လေယုံကိုဘလို့မှသွားလို့မရတော့ဘူး။လေယုံမှာတကားနှစ်ထပ်ရှိတဲ့အတွက်ပထမတကားကိုခလုံးနေပြီးဖွင့်နိုင်ပေမဲ့ဒုတိယတကားကိုထပ်ဖွင့်ဖို့ကြတော့တံမဏိတကားအတွင်းမှာလူတစ်ယောက်နေခဲ့မှဖြစ်မယ်။ခမရတို့တွေကတယောက်ထိခံပြီးဖွင့်မှတကားနှစ်ချက်လုံးပွင့်လိုက်မယ်ဒီအဖြစ်မျိုးကိုမရောက်ပါစေနဲ့လို့ကြုံဆူတောင်းတယ်ထောင်ဝါရာလူကြီးကစနေနေ့ညအတွက်ချိုတင်ပြီးပြင်ဆင်ထားမိဖြစ်ကြောင်းပြောကထွက်ခွာသွားတယ်ကိုချိန်ခွင်ကအားလုံးဘက်ကိုလည်ပြီးမနှက်ပြန်အတွက်အားမွေထားကြပါအေးရောအောင်အေးပြီးစိတ်အေးချမ်းသာဖို့အရေးကြီးတယ်အနေရကိုချိုတင်တွေးပြီးမပူပါနဲ့သူတို့အားလုံးမနှက်ပြန်အတွက်တွေးပြီးစိတ်လှုပ်ရှားနေတယ်လူစီလောင်ထောင်ကြီးထဲမှာရှိနေတဲ့တိုင်းကျော်ဆိုသူမှလည်းမနှက်ပြန်အတွက်စိတ်လှုပ်ရှားနေမှာသိကြတယ်။နောက်တနေ့နန္ဒမှာမဟင်းသာကအိမ်ရာမှာဆော်ကြီးနိုးနေနေပြီ။မြေလိုက်ခန်းလေးကိုဆင်းလာတဲ့ရွှေမိုးညိုနဲ့အတူမနှက်စာကိုကိုကြီးချက်ပြုတ်ပေးတယ်။ရွှေမိုးညိုကမိဖို့ကိုမိမွေးနေရာမှာလဲပြီ။ရှင်စိုးရိမ်နေလား။အဲဒီခါမှာမဟင်းသာကတပြင်းချတယ်။ကျမဟာတာမန်မိမတွေနဲ့မတူတာတော့အမှန်ပဲ။စွန်စားရမှာမကြောက်ဘူး။ဒါပေမဲ့ပင်လယ်ပြင်ကိုဖြတ်သန်းပြီးပြေးရမှာတော့နည်းနည်းထိတ်လန့်နေမိတယ်။အဲဒီခါမှာအနည်းကိုရောက်လာတဲ့တိုင်းဆရာကြပြန်ကလည်းဟုတ်တယ်။ကျုပ်လည်းပင်လယ်ထဲကိုရောက်ပြီးမြမပြေကိုပြန်ပြေးရမှာကြောက်နေမိတယ်။အဲဒီခါမှာရွှေမုံညိုကရှည်တယ်။မကြောက်ပါနဲ့ရှင်။ကိုချင်ခွင်တယောက်လို့ပါနေတာပဲ။ကိုချင်ခွင်ဟာကြံ့ရည်ဖန်ရည်သိပ်ကောင်းတဲ့သူ။သူနဲ့သာတော်လို့ကတော့ဘလို့ခရီးမျိုးမဆိုကြမှာတော်ဝင်နေ။အဲ့ဒီခါမှာတိုင်းဆရာကြပြန်ကခေါင်းငိန်နေဟုတ်တယ်ကိုချိန်ခွင်မှာအရေးချင်းရှိပြီးတိတ်အားကိုရတယ်ဆိုတာကတော့ကျုပ်လည်းလက်ခံပါတယ်သူ့လိုလူမျိုးဟာယောက်ျားတသိန်းမှတယောက်တွေ့ရခဲ့တဲ့ရှာမရှာတဲ့လူပြသူ့ရဲ့လက်ရှိအလောက်ကံကိုဆွန့်လွန်ပြီးကျုပ်တို့နဲ့စွန်စားကမ်းဖွင့်တာကိုကြည့်လေဗျဘလောက်လေးစားဖို့ကောင်းလဲအဲ့ဒီခါမှာအနည်းကိုရောက်ရှိလာတဲ့နတ်မြတ်စီကစိတ်ဝင်စားစွာနဲ့ကျုပ်အသိချင်းဆုံးမေကုန်းတခုမရအောင်မယ်ကိုချိန်ခွင်ဟာဘသူလဲသူ့ရဲ့အလုပ်ကိုင်းကဘာလဲအဲ့ဒီခါမှာဆရာချားပြန်ကရှည်တယ်ဟဲဟဲမင်းဟာနတ်မျက်စိလို့အမိခံထားပေမဲ့ဒီတစ်ခါတော့တင်ညာသွားပြီကိုချိန်ခွင်ဘလူလဲဆိုတာမသိတာအတော်ညာသေးတာပဲတကယ်တော့ကိုချိန်ခွင်ဆိုတာတခြားသူမဟုတ်ဘူးသူဟာအဲ့ဒီခါမှာမဟင်းသာကဝင်ရောက်ပြီဆရာချားပြန်ရှင်ဟာလေသူတပားလဲဝတ်ထားတဲ့ကိစ္စကိုဘာဖြစ်လို့ဖော်ကောင်လုပ်ချင်ရတာလဲအချိန်မတန်သေးလို့ကိုချိန်ခွင်ကမပြောသေးတာရှင်အဲ့ဒီခါမှာဆရာချားပြန်ကရှည်တယ်သ
ူ့ရဲ့စကားကိုရှက်လိုက်တယ်ဟဲဟဲဟုတ်ပါပြီဗျာကျုံမသွားတယ်သူတပားလေးဝက်ထားတဲ့ကိစ္စကိုကျုပ်ကဘာလို့ပြောရမှာလဲအဲ့ဒီခါမှာနမျက်စီကမချင်မရဲဖြစ်သွားတယ်သူတို့အုပ်စုတစုလုံးကိုချင်ခွင်ရဲ့အကြောင်းကိုသူမလွယ်ပြီးအားလုံးသိနေတယ်ကိုချင်ခွင်ကဘသူဖြစ်နေမှန်းနမျက်စီတွေးတော့ခံမှန်းရင်မရပါဘလို့ပင်ဖြစ်စေကိုချင်ခွင်ကအချိန်တန်လျင်သူ့ရဲ့လေးဝက်ချက်ကိုပြောပြမယ်လို့သူထင်တယ်အဲ့ဒီနေ့နေလေသူရောက်တဲ့အခါကိုချင်ခွင်ကသူတို့အားလုံးကိုခေါ်တယ်ကျုပ်တို့အားလုံးလေယုံကိုဝင်ဆင်းပြတာနဲ့လူစီလောင်ထောင်ထဲမှာရောက်နေတဲ့ကိုတိုင်းကျော်ဟာအနောက်ဘက်ကလွန်မြောက်ပြီးဖြစ်နေလိမ့်မယ်။ကျုပ်တို့လောရက်တွေဟာအနေအများလုံးတော့စီစဉ်ထားတဲ့အတိုင်းအားလုံးခွတ်တီဖြစ်နေဖို့လိုတယ်။ကိုတိုင်းကျော်ကိုကယ်တင်လို့ရတာနဲ့ခြံထဲမော်တော်တွေကိုဖျက်ဆီးပြီးမော်တော်သစ်စီးနဲ့ထွက်ပြေးရမယ်။အဲဒီခါမှာကိုတက်သူကဝင်ရောက်ပြီးပင်လယ်ပြင်မှာရက်တွေအများကြီးနေရမယ်ထင်တယ်။အချိန်တွေမကောင်းရင်ဒီထက်ပိုကြနိုင်တယ်။ရိတ်ခါအတွက်သိရကြည့်တယ်ရေချိုကလည်းပင်လယ်ပြင်မှာအရှားဆုံးအရာပဲအဲ့ဒီခါမှာကိုချင်ဝင်ကခေါင်းခါတယ်ဒီအထွက်တော့ခမားတော့မပူနဲ့ကျုပ်တို့ထွက်ပြေးမဲ့အနီရောင်မော်တော်ကြီးမှာရိတ်ခါအပြေဆုံးထဲ့သွင်းခိုင်ထားတယ်အကောင်းဆုံးကတော့ကျုံးနယ်ဝေရဟိုရောက်ရင်မော်တော်ကိုကြီးမှာမြုပ်ပစ်လိုက်ပြီးကျုပ်တို့ကျုံးတကျုံးမှာဝင်ခိုနေရမယ်အဲ့ဒီနေ့ညနေသို့ရောက်တဲ့အခါရွှေမုံညိုက၎င်းတို့အားလုံးကိုအကောင်းဆုံးညစာနဲ့တဲ့ခင်အခန်းနဲ့ကိုတက်သူကရွှေမုံညိုကျွေးမွေးတဲ့ဝသဟင်းကိုမြိန်ချက်စွာစားတော့ပြီးတိုင်းစရာကြားပြန်ပတ်တော့လဲတယ်။ဟဲဟဲစားထားပြဒီနေ့ညစာဟာကျုပ်တို့အတွက်နောက်ဆုံးညစာဖြစ်ရင်ဖြစ်သွားမှာနော်။တရုတ်ဘင်းစားရှောင်းမင်းကမျက်နှာရှုံမဲ့သွားတယ်။ဟဲ့လူနမိတ်မရှိစကားကိုမပြောနဲ့ဗျ။ကျုပ်တို့ရဲ့အကြံစီအောင်မြင်ရမယ်။အဲ့ဒီခါမှာဂျေဝေါ်ကြီးကလည်းလက်တီဆုပ်တယ်။ဟုတ်တယ်အောင်မြင်ရမယ်။နမိတ်မရှိတဲ့စကားကိုမကြားခြင်းဘူး။နမျက်စီကဘာစကားကိုမှမပြောဘဲကျွန်းလုံးကြုံရေးတသားများနဲ့တွေ့ဆုံပြီးတိုက်ပွဲဝင်ရမယ့်အရေးကိုတွေးတောနေမိတယ်။၎င်းတို့အားလုံးကလက်နက်အပြည့်စုံတပ်ဆင်ထားတဲ့လက်နက်ကင်တသားများကိုကိုခံပညာတတ်တတ်နဲ့ရင်ဆိုင်တိုက်ခတ်ရမည်ဖြစ်တဲ့အတွက်ခက်ခဲမယ်ထင်တယ်။ကိုချင်ခွင်ကတထောင်တသားခန့်ရှိတဲ့ဒုတ်တုံလေးနှစ်ချောင်းကိုခြိုင်းချမှညံ့ရင်ခမားတို့အားလုံးတိုက်ခိုက်ရေးပညာကျန်းကျင်တဲ့သူတွေကြီးပဲဒါကြောင့်ခမားတို့အားလုံးစိုးရင်စရာမရှိဘူးဒါပေမဲ့ကျုပ်တို့အဖွဲ့မှာမဟင်းသာဟာမိမသားဖြစ်တဲ့အတွက်သူ့မှာအနေရှိတယ်မဟင်းသာကိုကာဝယ်ပေးဖို့ရှောင်းမင်းနဲ့နမျက်စီကတာဝန်ယူပါမယ်အဲဒီခါမှာရှောင်းမင်းက၎င်းရဲ့လက်နက်ဖြစ်တဲ့နှချောင်းဆက်တုပ်ကိုလေထဲမှာဝေ့ရန်တယ်စိတ်ချပါကိုချင်ဝင်ကျုပ်အသက်မသေသေး၍မဟင်းသာကိုမဲ့တပေါက်မစွန်စေရဘူးရှောင်းမင်းရဲ့စကားဆုံးတဲ့အခါနမျက်စီကမြားငယ်လေးများတက်ဆင်၍ဖြစ်ခဲ့ရတဲ့လေးခွားတဒံလက်နက်ကလေးကိုခါချမှထိုးတယ်။ကျွန်တော်လဲအမကိုကိုစွမ်းညာစွမ်းရှိသမျှကာခွဲဖို့ဆုံးဖြတ်ထားတယ်။ကိုချင်ခွင်က၎င်းတို့ရဲ့လက်နက်များကိုမျက်လုံးဝေ့ကြည့်တယ်။ရန်သူနဲ့အနီးကပ်တိုက်ပွဲမှာတနက်နဲ့တိုက်ရမှာမဟုတ်ပါဘူး။ကျွမ်းကျင်တဲ့သူတွေရဲ့လက်ထက်ရောက်သွားရင်တစ်ကိုင်းချောက်ကလေးကအစာကြောက်ဖို့ကောင်းတယ်။အဲ့ဒီနေ့ည12နာရီတိတိဒီကနေထွက်မယ်လောလောဆယ်ခဏအနာယူကြပါ၎င်းကိုယ်တိုင်လည်းအခန်းထောက်မှာရှိတဲ့ဇပွဲကုန်ပေါ်မှာပက်လက်လန်ပြီးစီဂရက်တောက်တယ်ညာ12နာရီထိုးတဲ့အခါရွှေမုံညိုကမဟင်းသာရဲ့ပခုံးကိုဖတ်တယ်ရှင်တတိထာနော်ရှင်တို့အတွက်ကျွန်မသိဆိုရင်နဲ့တညာလုံးအိတ်လို့ပြောမှာမဟုတ်ဘူးမဟင်းသာကပြုံးနေစိတ်မပူပါနဲ့ရှင်ကျွန်မတို့အောင်မြင်ပါပါကိုချင်ခွင်တရားလုံးပါနေတာပဲနောက်ပြီးတော့ကျွန်မတို့အားလုံးဟာအရေးချင်းရှိတဲ့သူတွေကြီးပဲလေကိုချင်ဝင်ကရွှေမုံညိုရဲ့နေကိုရောက်လာတယ်။ပြီးတဲ့အခါမှာမျက်လုံးချင်းဆောင်းအောင်ကြည့်တယ်။ရွှေမုံညိုအဒမန်ကျောင်းကစွန့်ခွာဖို့ကြိုးစားပါ။ရွှေမုံညိုကခေါင်းငိမ့်နေ။ဟုတ်ကဲ့ကျွန်မကျောင်းကနေထွက်ခွာဖို့ဆုံးဖြတ်ပေးတာပါ။ညာ12နာရီထိုးတဲ့ကရွှေမုံညိုရဲ့အိမ်မှာ၎င်းတို့အားလုံးတိတ်တိတ်ဆိတ်ထွက်လာတယ်။ညာအမောင်ထဲမှာလှုပ်ရှားရလွယ်ကူစေရန်လေယုံရှိရာကိုတွေ့ရွေ့သွားလာလေတနေရာကိုရောက်တဲ့အခါခိုချင်ခွင်က၎င်းတို့အားလုံးကိုအမောင်ရိပ်ထဲမှာခိုခိုင်းနေခဏနေရင်ကျုံးကိုပတ်ပြီးကင်းလေးလေးရှိတဲ့တပ်သားတွေချကားနဲ့ရောက်လာလိမ့်မယ်သူတို့ကားလာရင်မဟင်းသာကလမ်းပေါ်ကိုတက်ပြီးကားကိုတာပါခြံထဲတောင်းနေအားလုံးချို့တို့ဆက်လုံးမယ်မဟင်းသာကခိုချင်ခွင်ရဲ့စကားကိုမထုတ်ပြန်တော့ဘဲအမောင်နှဲကိုသာမမိတ်မတော့ကြည်နေတယ်ခဏကြာမှအဝေးစီမှာကားဆက်တံကိုကြာရပြီး
မီးရောင်ကိုမြင်ရတယ်ကျောင်းလုံးကျော်ကြီးတသားများရဲ့ကားက၎င်းတို့ဤကိုရောက်လာတဲ့အခါမင်းသားကလမ်းဘော်ကိုတက်ပြီးကားကိုဒါစီတယ်ကျောင်းလုံးကျော်ကြီးတသားများကရှည်လျားတဲ့စပင်များနဲ့ချောမောလာပါတဲ့မိမလာလေးကိုကားမီးရောင်အောက်တွင်မြင်လိုက်ရတဲ့အတွက်ကမန်းကရန်ကရဲလိုက်တယ်လုံချုံကြီးတသားတို့ကကားပေါ်မှာခုန်ဆင်းပြီးကြီးတို့ရီမော်တယ်စားရကန်ကြုံတော့မုတ်စိတ်ပြဆွဲပြီးဟဲ့ဒီတညတော့ကျုပ်တာဝင်တာမင်းသားရင်ဒီကိုရှောက်လာတယ်အမိုးဝင်းချကားပေါ်မှာလိုက်ပါလာသူများကမင်းသားရှိရာကိုစိတ်ဝင်စားစွာကြည့်ရှုနေတယ်အဲ့ဒီခါမှာချကားနီးကိုကိုရှင်ခွင်တို့လူစုချင်းကပ်သွားပြီးလက်သီးလက်ဝဲဆောင်တထောင်တို့ဖြင့်အနီးကပ်တိုက်ခိုက်ရာလုံချုံကြီးတပ်သားများအတန်ပင်မထွက်နိုင်ပဲမိမျိုးကုန်နေမင်းသားရင်ဒီကိုချင်းကပ်လာတဲ့လုံချုံကြီးတပ်သားကအဲ့ဒီဖြစ်ကုန်မသိပဲမင်းသားကိုစူဆိုင်ကြည့်နေတယ်เออญาติเฉยๆมาตอนบาผิดล่ะล่ะแม่งเกลอกุญญีโลยินเปาะบามะเฮ็นล่ะก็ลงจองยี้ตะตาโกผีติๆจีเดชินโนเน่ไล่แกเจินโลบาจม้าโกขอบาหนออะริกามาอะริลูกาตบอจาหันในกองใหญ่เน่ไต่ขอล่ะบ่กวาแกจุ๊ดโตเน่ไล่แกไปรอมะเฮ็นล่ะเยละโกซวยไกเน่อะริกามานาวมาကျောပင်းသားဆောင်မယ်ရောက်လာပြီးလုံချုံကြီးတပ်သားကိုလောဝတ်ဆောင်ဖြင့်ခုတ်ချလိုက်တယ်။လုံချုံကြီးတပ်သားမြေပေါ်ကိုလဲချသွားတဲ့အခါမင်းသားကသူ့မရဲ့လက်ကိုရှင်ချဟန်နဲ့ကြည့်တယ်။ကျွန်မလက်ကိုအကင်ခံလိုက်ရတယ်။နောက်တော့မှနွားနှုတ်နဲ့ဆေးပြရမယ်။အဲဒီခါမှကိုချိန်ဝင်တို့လူစုကလုံချုံကြီးတပ်သားများကိုခြုံတစ်ခုတည်းကိုဆွဲတင်ပြီး၎င်းတို့ရဲ့ဝယ်စားများကိုမင်းသားမှလွှဲ၍အားလုံးဝယ်လိုက်ကြတယ်။ကပ္ပယကြီးကိုတတူကအဝယ်စားလဲပြီးတဲ့အခါမှာတဲဟဲဟဲရှီမော်တယ်ဟဲဟဲဒီလိုဆိုတော့လေကျုပ်တို့ပုံစံကစစ်သားကြီးတွေကြာနေတာပဲကိုချင်ခွင်ကအမိုးဝင်းချကားပေါ်ကိုခုန်တက်ပြီးဆန်နိုးတယ်ကဲအားလုံးချကားပေါ်တက်ကျုပ်တို့လှေယုံထဲကိုဝင်ကြတော့မယ်အားလုံးတက်တည်ရှိကြပါပြီးတဲ့အခါမှာချကားကိုလှေယုံရှိရာကိုမောင်းနေလာတယ်မင်းသားက၎င်းတို့လူစုလဲမှာထိုင်မိလိုက်ပါလာတယ်ခဏကြာမှာလေယုံရှိရာတန်ဆိုးချိုးကြီးကာရံထားတဲ့ခြံဝင်းကြီးရှိရာကိုရောက်ခဲ့တယ်။ချက်ကားစီမှာမိအောင်ကြောင့်တန်ဆိုးချိုးတကားကြီးကိုတပ်သားတို့ကဖွင့်ပေးလိုက်ပြီးချက်ကားစီကိုလက်နဲ့တပင်းနဲ့ထိုးကြည့်ပြီးမင်းတော်ကိုမြင်တဲ့အခါ"ဟာအချောလာလေးပါလား"ကျုပ်တို့ကလည်းမျှပေးအောင်ဟဲ့ခမည်းတော်ကြီးပဲမစားနဲ့။အဲဒီခါမှာတျုပ်ဘင်းသားဆောင်မင်းကချက်ကားပေါ်မှာခုံဆင်းလိုက်တယ်။ပေးပါမယ်ပြို့ပေးပါမယ်တနာယူစစ်သားရဲ့အချိုက်ကိုလက်သေးပြင်ထိုးရအဲ့ဒီလူမိမျောသွားတယ်ပြီးတဲ့အခါမှာအဲ့ဒီလူရဲ့ခန္ဓာကိုယ်ကိုမချီပြီးကင်းဆောင်ယုံကလေးတွေကိုဆွဲသွင်းလိုက်တယ်အဲ့ဒီလူရဲ့ဥကောင်ကိုဇပွဲကုန်ပေါ်မှာမှောက်ထားလိုက်ရကင်းဆောင်ယုံကလေး၌အိပ်ပျော်နေတဲ့ကဲ့သို့ဖြစ်နေတယ်ကိုချိန်ခွင်ကခြေကားကိုခြံဝင်းတဲ့နေရာသို့မောင်းနေထွက်လာပြီးမောင်ရိပ်ထဲမှာကားကိုရတယ်ကိုချိန်ခွင်ကောင်းဆောင်တဲ့လူများကမောင်ရိပ်ထဲမှာထိုးထားပြီးမီးအောင်လဲလန်နေတဲ့နေရာကိုဒုက္ကလာတယ်။ကိုချိန်ဝင်ကလက်နဲ့အချက်ပြတယ်။အော်ပရေတာရုံးခန်းကိုသွားကြမယ်။ပြီးတဲ့အခါမှာမှန်များလုံပိတ်ထားတဲ့အခန်းလေးကိုဒုက္ကလာတယ်။အဲ့ဒီခန်းထဲမှာငကြက်ကိုစင်နဲ့အလုံးရှုံနေတဲ့ရေဒီယိုအော်ပရေတာနှစ်ယောက်ကိုတွေ့ရတယ်။